Ouais, mais là. ထားလဲမျက်နှာငယ်နေပြီစော့လားဒါကဘယ်နှစ်ပြည့်လဲရှိတယ်ဒီကိုအဲ့လားထားကားပဲထားကားပဲနော်တော်ကြီးအေးထိုးထားပြီဗျနော်ကြောက်ထိုးထားတယ်ဟုတ်ပါတယ်ကလေးဟုတ်ကဲ့ဟေးဒါကဖောင်းပေးထားပါတယ်ဗျနော်ကျွန်တော်တို့ဟောမရင်ကဲကျွန်တော်တို့ဝင်ရောက်ကြည့်ရှုရတယောက်ချင်းချင်းသူပဲကျေးဇူးတင်ပါတယ်ဂိမ်းစောတာဝါနာပါတယ်ညီကိုတွေလည်းကျွန်တော်တို့ရဲ့စင်ပြီးတော့အေးချင်းကိုဂိမ်းဝင်ရောက်ပြီးစ
ကောင်းနေပါဗျာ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 
刚刚哈刚那边刚刚哎他连感觉回到给你边老子了啊慢着铺了吧边了铺了吧铺了吧给谁写东东嘛那就是阿妈个铺了吧边了铺了吧呢铺了吧铺了吧呢阿妈个给臭里撒贝吧呢臭臭家的比刚刚上你的力量里嘛哦好给吧故意的你多比够的妈的他比他的功的呀中国的给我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 给刚刚撒贝吧那就是那铺吧别呢龙虾比来比臭里妈的那里杜家好嘛的那就是快乐吧我们刚刚就是快乐吧那就是臭里谁妈到了来的地步谁套的高你的呢 OK 吧别呢哎杜家不让蜜多啊别的多信了吧是了吧那就是是了吧那你那你把你回来了妈的来比哦妈的太厉那来是吧妈妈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 妈给那是吧那就是给妈妈的那是吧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 就别吧，好给咱就那路全部里瓦罗龟嘛，那水质瓦罗龟嘛，别呢，加坡的瓦罗龟嘛，高那边特林，那就那路特林也那特普瓦嘞，蓬皮阿里到体内那边，那就那路，那是吧？别么高呢，都别米是高样了嘛，可中间的来高呢。臭里的老头他比杜大好嘛的是那吧那就是是那吧臭里来比臭他比好嘛的呀是那吧那给妈妈的这边来吧给臭里臭他便秘刚刚妈的那边肚哎刚妈的特里来这边好了啊妈个来这边嘛那就是这里边臭臭那边呢我给你的欧库贝利亚姑娘跟我是要你的阿里贝利亚那边就能来这里面就会给你的欧库啊欧库的亚我们的欧库里啊高马的呀臭的沙皮喏这个高马的喏哎来好了姑娘哥阿妈个就能说哎来吧没被领着地震了地震了没被领着就那么低啊那帮人去哪个哎哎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 
ကဲကောင်းကောင်းစားပြပါလက်အိတ်ပါနော်ဝင်ထောက်ထိုးတာပြီဝေးတယ်ဝေးတယ်ကဲဝေးသွားခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ချုပ်လေးရတော့အိတ်လက်မှာအစိတ်တက်နေတဲ့စားပစ်များတွေနဲ့ဆူဆူရှာရှာပြစ်နေတာပါနော်ကျွန်တော်တို့ချင်းလုံးနေပေါ်ကြာမှာနော်ဝေးနော်ကဲချုပ်လေးရဲ့အိတ်လက်မှာအစိတ်တက်စေတဲ့အများစားဖြစ်တယ်တော့လာပြီဗျမာနေလိုက်ပြီထက်လင်းကောင်းပါတယ်ထက်လင်ကဲကျွန်တော်ထက်လင်းရဲ့နှစ်ထပ်ဘောအားနဲ့ဘုံဖျားထီတောင်ခုံသွားတာကိုမြင်တွေ့ရတယ်ဗျာနော်လက်အိပ်ပါချုံလေးတလုံးထုတ်ပြီးဒူတာအောင်လိုက်တယ်ဗျာနော်အကိုရေးတဲ့ငကြဲတို့တဲပွဲစားတော့မယ်တဲ့ဟုတ်ကဲ့ပါဗျာနော်မြန်မာပြည်မှာပွဲတွေကောင်းသလိုကျွန်တော်တို့ထိုင်းနိုင်ငံမှာလည်းထိုင်းရောက်ကြီးသားမြန်မာပြည်သားတွေပွဲတွေအရန်ကောင်းနေတာကိုတွေ့ရပါတယ်နော်ချုပ်လေးစားပြပါဗျာနော်ထိတ်ဖြတ်တဲ့အိတ်လက်တဲ့ထိတ်တော့မဖြတ်ပါနဲ့လို့ကောင်းပါလေထက်လင်းပပနဲ့နဲ့လေးပဲဖတ်ပြီးတင်နေကြတာနော်ကျော်တို့တကယ်ကောင်းပါလေစိတ်ရှော့စိတ်ရှော့ဘယ်ဘာနဲ့ရခိုးထားပြန်ပြီသူတာဖတ်သွားပြီဗျာကောင်းလိုက်တယ်ကောင်းပါလေနော်ကဲအိတ်လက်ပါပရိသတ်တွေကတော့အိတ်လက်မှာထိတ်ဖြတ်တဲ့ချုပ်လေးလို့ပြောနေပါတယ်နော်ချုပ်လေးထိတ်ဖြတ်လားမဖြတ်လားတော့ကျွန်တော်တို့နောက်မှမေးကြည့်ရမယ်ဗျာကဲအမတ်အိတ်လက်မှာတော့သုဒ္ဓစာပေပြောင်းထိုးတော့မယ်နဲ့တူတယ်ဗျာနော်ကျွန်တော်တို့ဘူရာဘီကဲဝေးသွားခဲ့ပြန်ပြီဗျာနော်လက်အိတ်ပါစီတာစီတာစီတာပြန်စီတာဟုတ်ကဲ့ဆော့လာတယ်ချုပ်လေးသူကချင်းခေါ်ပါပြီ။ကောင်းကောင်း။ဟေးပြန်မိသွားပြီဗျာ။ကောင်းပါလေ။ဟောကြော။စိတ်ရှော့စိတ်ရှော့။မှန်းလောင်းတာလေမှန်းနေတယ်ဘယ်လိုလောင်းအောင်ကောင်းမလဲဗောစီအားိုင်းနေလို့မင်းကလေးတွေကိုပြပေးပါလေကိုဘုံရင်နောက်တော့ကြီးမလုပ်ပါနဲ့လို့ကိုဘုံရဲ့ကဲအိတ်လက်ပါနော်ကျွန်တော်ရှစ်မှတ်0ပါဗျာနော်ကျွန်တော်တို့မတင်လိုက်ပြီအောင်းပါနဲ့ထက်လင်းထပ်လိုက်တော့လက်ဆန်းနဲ့ရိုးရည်အရင်ခေါ်ကြီးထည့်နေတာဒါနောက်တော့ကြီးပါနော်အပိတ်ကျန်ကြည်ခွေးဝိုင်းအပိတ်တော်လို့ဝတ်တယ်မာတင်လာပြီအောင်းပါလေသူ့ကဝတ်တယ်လို့ပဲအဲ့စားပြီးတော့တက်လို့မကောင်းဘူးဟောလေဟောလေခြေလုံးကြရအောင်လို့ရတယ်ကြိုက်လို့တော့စိတ်မဆိုးကြီးပဲအိတ်လက်ပါနော်ကျော်တို့ရှစ်မှတ်0ပါနော်ဝါတော့ကွဲမှာပါဗျာကောင်းပါရင်တောက်ဦးမတောက်ဦးကဲလက်အိတ်ပါဗျာနော်ကျွန်တော်တို့ကဲလက်အိတ်ပါနော်ထိုးလိုက်ပြန်ပြီချုပ်လေးမတင်လိုက်ပြီတူတကောင်းပါရင်တောက်ကြပါလားမောကတောက်ကြပါစောင်းမရမယ်တက်ပြီးွားရေကတော့ကလက်ဆောင်ပေးမယ်တူတနဲ့တူတနဲ့မြင်းနဲ့ဈေးကွက်ကြံနေတယ်လားမယ်ကဲချုပ်လေးစားပြပါနော်ကျွန်တော်အိုက်တော့ကြီးကပါမလဲထက်လင်းမိသွားပြီကောင်းကောင်းအောင်ပါလေဗျာထက်လင်းထက်လင်းနော်ကောင်းပါလေနော်ကျွန်တော်တောင်းဆရာလေးပြေးကကြည့်ရပါတယ်အကိုတဲ့ဟုတ်ကဲ့ပါဗျာနော်ချုပ်လေးเออบล็อกมีตัวไปแล้วတော့18ပါไซ่ชิงตัวไปဗျာเนาะကျွန်တော်တို့ไซ่ชิงตัวခဲ့ပြီเนาะဟာဒီလိုလာတယ်แก18มาเบဘက်ကล้วนยိတ်ดิตั้นနေมั้ยဆိုရင်လက်ရှိมาတော့กองๆတို့ဘက်ကအမတ်နေနေတာဖြစ်တယ်ဗျာเนาะအကိုရဲ့ညှို့စီပြီมาလာပြီပါဟုတ်ကဲ့အမတ်ရမ်းกว่าနေလို့ကျွန်တော်သိမ့်မကြည့်တော့တာပါเนาะဘေးကြီးလဲကစားလို့မရတော့ဘူးဆိုတော့လေ
ကျွန်တော်ကအမရနာလာသမားရေမဆဲပါနဲ့ဘုဒ္ဓတော်ဆဲပါဆဲလက်ကနေပါတယ်ဆဲတော့လေဆဲတော့ဟုတ်ပါဘူးဘုဒ္ဓတော်ကကဲ1အိပ်ပါ1အိပ်ပါနော်ခေါင်းကောင်းစားပြပိုင်းမကြော်ခဲ့ဘူးဗျာနော်ကဲ1မှာဗျာ ကျွန်တော်ရဲ့နောက်မှာတော့အိတ်ဝမ်မှာကြိတ်လွန်နေတဲ့ဂျိုးစိုးတို့လည်းရှိပါတယ်နော်ကဲပြောရင်းဆိုရင်အခုချက်ချင်းဆိုသလိုပဲ9-1ဖြစ်သွားခဲ့ပြီဗျာနော်တမတ်တက်သွားပြန်ပြီဗျာအတိုင်းပေါ်နားရအောင်နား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 အောင်
င်းမှာဖမ်းချိတ်ပေးလိုက်မယ်နော်ကျွန်တော်တို့အမကခုက19ဖြစ်သွားပြီမင်္ဂလာပါလို့ဟုတ်ကဲ့ပါလူပြူကြီးပဲလှုပ်တော့မယ်ဘောင်းပါနဲ့9 1ပါနော်ကောင်းကောင်းရေနိုင်အောင်ခတ်ဟာတယ်ညနေဘီယာတိုက်ဖို့ဟုတ်ကဲ့ပါဒီပွဲပြီးရင်တဲပွဲရှိသလားကောင်းကောင်းတို့နောက်တစ်ပွဲကြံလို့ရနော်ဘလော့ထမ်းမိသွားတော့ကြာကြာတို့လက်1ဖြစ်သွားပြန်နော်လက်1ပါနော်လက်1ပါနော်ကျွန်တော်တို့ရိတ်သက်တွေလည်းရမ်းများတယ်ပြန်နော်ကျွန်တော်တို့ကောင်းပါလေဗျာထက်လင်းเนาะတတရရာဆွဲပတ်သွားရည်ကောင်းပါလေဒီမှာเนาะကျွန်တော်စစ်ပင်နေဘောနေအာဇာနည်တချင်းရဲ့သူတိတ်ပြော်လိုက်တာကိုကြီးဘယ်တော့လဲခင်ဗျာဟုတ်ကဲ့ကျွန်တော်တို့1လက်ပါเนาะ1တန်းဗျာကျွန်တော်တို့ကဲစေမတ်တမတ်ပါဗျာကောင်းကောင်းနဲ့ဘသူတွေနဲ့လဲဟိုဘက်ကတုတနဲ့ချုပ်လေးပါနော်ဒီပွဲပြင်တဲပွဲရှိသေးလားဟုတ်ကဲ့ရှိပါတယ်ဗျဒီပွဲပြင်ကျွန်တော်တို့ပိုက်ဘလောက်လဲဒီပွဲ50 50ပဲဗျာနော်နောက်ပွဲဒီပွဲ50ဒီပွဲ50နောက်ပွဲ50ပါနော်ဟောမာလေးထက်လင်းဟောပါလေနော်ကောင်းကောင်းဘက်က2000ယူချင်နေအကိုကြီးအမှတ်တားကွာနေလို့ပါမယူပါနဲ့အောင်နော်ဘယ်သူလဲကွာယူမဲမအောင်တော်ဆိုးလွှဲလာခဲ့တော့အမှတ်ကအရန်ကွာနေတယ်ဗျနော်ဆယ်မှတ်တမှတ်ဆိုတော့မယူပါနဲ့ဗျနော်မကြီးကစောသေးသွားဆက်ဆားလိုက်ဟုတ်တယ်ဗျဖီးလေးရဲ့ပါပါအမှတ်ကကွာဟလာကြီးလာတယ်တကယ်ပါအမှတ်ကတော့တော်တော်လေးကိုကွာပါတယ်အဲ့ဒါမှမဆော်လားနိုင်တယ်တကယ်ဆော်မှန်းဟုတ်မှန်းနိုင်ဒီရောက်မှန်းခက်လင်းကောင်းပါလားခလုတ်ကောင်းပါပြီကောင်းလိုက်တယ်ဗျာနော်ကျွန်တော်ကဲတူလက်ဖြစ်သွားရင်နော်ကျွန်တော်တို့တတိလက်တတိတန်းဗျာနော်ကျွန်တော်တို့3မှတ်10မှတ်ပါအော်ဒီတော့ဝယ်ကြည့်ပါ3တန်းပါနော်ကျွန်တော်တူတာကိုလှန်ထိုးပါတဲ့ဟုတ်ကဲ့ပါပြောပေးပါမယ်ဗျာတူတာမရဘူးဒီရမြင့်ပါပဲအဲကောင်းပါတယ်နော်ပွဲတွေကရမ်းကောင်းနေတယ်တဲ့39ခွင့်မှန်ရောတဲ့ဟုတ်တယ်ဗျာနော်ပွဲတွေကတော့ထိုင်းမှာရောမြန်မာရောပွဲတွေဒါကကောင်းနေပါကဲဝေးသွားခဲ့ပါတယ်3လက်ပါဟာရန်စိတ်တော့လားလုံချတာပြီအဲကောင်းကောင်းကြိုးစားပြီတော့ညာလဲเนาะမရခဲ့ဘူးဗျဒီလေးဝနမင်္ဂလာပါထိုးထားပြီကောင်းကောင်းမနေနိုင်ပြီထက်လင်းဝေးသွားခဲ့ပြီဗျာเนาะကျွန်တော်တို့11 3ပါเนาะ11 3ပါ
ကိုထောက်ထိုးခိုင်းနေဟုတ်ကဲ့ပါနော်ဟိုလေပါမှာနော်ဒီလေပါမှာကိုလက်ခွာတကယ်အောက်ပြီပါရပါတယ်ရပါတယ်စားပေးကအုပ်ပြီးမှာခုံထိုးနဲ့ခေါင်းချုပ်မပိုင်ကျန်နေစားပေးအကုန်ထိုးလို့ရပါတယ်နော် တို့လေအမတ်ရှာထိုးနေရတာဆိုတော့အစဉ်ပြေမဲ့ဟာကိုလိုက်ထိုးနေရပါဘယ်ပါလဲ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 ဘယ
ဆစ်လေးပန်းပါဗျာเนาะကျွန်တော်အမှတ်ကသူကသူကိုင်လို့မရဘူးတလားဝမ်းထုတ်တယ်တလားဝမ်းထုတ်လဲပိုက်ပေါ်ရောက်လာပါဆစ်လေးပန်းပါเนาะအမှတ်ပဲလေအောင်တို့လားသူကချူပုံမရခေါင်းမရဟုတ်လေပါမနော်ဘူးရမလဲဟုတ်မယ်ကဲစစ်လေးပါမနော်အမှတ်ကတော့လေးပါစစ်ပါဦးရထက်တယ်လို့မြန်တာတော့လေးပါကဲအလေးပါစစ်ပါဗျာနော်တွဲဆိုတဲ့အမှတ်ကတော့ထလင်းရဲ့ခေါင်းပေါ်မှာပဲပေးလေးရပြီနော်ကျွန်တော်မာနေလိုက်ပြီခေါင်းမာတယ်စစ်တွဲပါနော်ပရမပါရအကုန်ကတိကမထူးပါနော်ဟုတ်ခိုင်းလားဖိုင်လာဖိုင်လာပြနေပြီဖိုင်လာပြနေပြီပါပါဘူးနော်ပါပါပါတော်ပါတယ်။ကောင်းပါတယ်နော်။ဒီတွဲပိုက်ပါကြနော်။ထိန်းထားလေဘာမှဆိုဖြစ်နိုင်နေဟုတ်ပါတယ်ဗျာနော်ကျွန်တော်တို့ကဲတူတာစားပြပါ။စားပါမယ်ဒါပြည့်နေရတော့မှတ်သားပါ။အေးထပ်ပြရပြန်ပြီနော်ကျွန်တော်တို့ဟုတ်ဖိုက်ပါအမကတော့ဟုတ်ဖိုက်ပါဗျာเนาะကျွန်တော်တို့ဟုတ်ဖိုက်ပါเนาะမာတင်ထားတယ်ဘောင်းပါတယ်ဖိုက်ဟုတ်ပါဖိုက်ဟုတ်ပါเนาะကျွန်တော်တို့ဖိုက်ဟုတ်ပါเนาะကျွန်တော်တို့ကောင်းကောင်းကောင်းလိုက်တာဗျာအခြေပေါကောင်းကောင်းစေထားတာလှခဲ့ပြီမင်းလေးထလင်းရဲ့ကန်ချက်ကတော့ဝေးသွားခဲ့တယ်ဗျာနော်ပိုက်တို့သွားခဲ့တဲ့အတွက်ကျွန်တော်တို့စစ်ဖိုက်ဟုတ်ပါနော်ခွင်ချုပ်ထိုးထားပြီဗျနော်စင်ထွက်သွားပြီဆဲပင်ဟုတ်ပါတိုင်းညီလေးမှတ်မလောက်နဲ့တိုင်စင်ဟုတ်လားဆဲပင်ဟုတ်လားအောင်မလို့ဟောင်းပါတယ်နော်မမမမလာလေကစုံငင်းပေါင်ထားပြီးပြီလားတဲ့အာကြီးနဲ့တော့
ကဲဟုတ်စစ်ပါဗျာနော်ကွင်းထဲကနေအားပေးနေပါတယ်ဟုတ်ကဲ့ပါလို့ညီလေးကိုချစ်ရေနော်ကောင်းကောင်းဘယ်နဲ့ပဲတင်ပေးလိုက်ပြီဗျာနော်ကောင်းလိုက်တယ်တပွဲနဲ့လားကိုကြီးတဲ့နှစ်ပွဲညီနောက်ပွဲက5ပေ10နော်ဟိုးလိုက်ပြီဗျာကောင်းပါတယ်နော်ကဲဟုတ်စစ်ပါနော်ဟုတ်စစ်ပါနော်မာတင်ထားပြီကောင်းလိုက်တာဗျာနော်ထက်လင်းကောင်းကောင်းရဲ့ခုံကလည်းကောင်းမလေးကိုရင်ခွင်ထဲထည့်လိုက်တယ်လို့ပဲနော်ဟုတ်တယ်ဗျာနော်ကောင်းကောင်းပါကြီးလေကွာမှားတာကွာကဲအေးဟုတ်ရောဒီပါဟုတ်ပါအေးဟုတ်ပါအဲဆေးမင်းဟုတ်ပါအေးအစီပါအစီပါအေးဘယ်လိုလုပ်ရလဲကဲသူဒစပစ်ပြောင်းထိုးရမယ်ဗျာနော်ဘိုက်ဒိုဝေးကွာပေးတာပြီးလိုက်တော့ဟဲ့အမကြီးလာရကောင်းကောင်းမာနေလိုက်ပြီကောင်းပါတယ်ဗျာနော်အမဆေးမင်းဟုတ်ပါဗျာနော်ဘာမစိုးဖြစ်သွားနိုင်ပါရဲ့နော်ပါလေးလာပါပဲလာပြီဟုတ်ဆေးမင်းပါဟုတ်ဆေးမင်းဗျာနော်ကျွန်တော်အမကတော့ဓမ္မပါအမပေးတာကျန်းတာကျန်းတော့လျှောက်ကြည့်ချုံလေးစားပစ်ကိုတစ်လင်ဟောတော့မနဲ့ထက်လင်းကောင်းကောင်းအဖိုးကြီးတွေနဲ့တွဲမိနေတာဟုတ်ပါတယ်နော်မဆေးမင်းဟုတ်ပါဗျာဟုတ်ဆေးမင်းပါဗျာနော်မကတော့ကဲဟုတ်ဆေးမင်းပါအတန်းမသားသလိုပဲညီအိတ်ရေမဝောက်ကွာနုံးနေရပါနော်ညနေညလည်း3နာရီကျော်4နာရီလောက်မှအဲဘော်ကံပြန်ရောက်တယ်နုံးနေပြီလူတွေမလုပ်တော့မှန်တော့6ရက်တည်းကမထောက်ချင်တော့ပရိသတ်တွေကြည့်အောင်လို့တာလွှင့်ပေးနေတယ်မာတီလိုက်ပြီအောင်ပါတယ်နော်ကျော်တို့ပေးရမှာလေပဲထားလို့တယ်ဆေးပင်ဟုတ်ပါညောင်လေးမထလင်းလာတယ်ဟုတ်ပါလေဗျာနော်ဟုတ်တယ်ညီလို့တေရဘောင်းပါလေဟုတ်ဆေးပင်မှာဟုတ်ဆေးပင်မှာနော်ကျန်တာအလောင်းမဟုတ်ဘူးဟိုကအေးပြက်ရင်မရဘူးကွာအေးပြက်လွင်တော့တန်းပြီးနှုံးသွားတာဟောင်းပါတယ်ဆယ်မဟုတ်ပြီဗျာနော်ဆယ်မဟုတ်ပါဘူးနော်ဟာကဲဟုတ်ဆေးမင်းပါနော်ချပေးထားပြီကောင်းကောင်းမနေထားပြီကောင်းလိုက်တာဗျာရောဘူအဲ့ကိုကိုယ်ဝင်မရှိကြဘူးအဲ့ပုံပြန်ချင်းအောင်ကိုယ်ဝင်မရကြဘူးอืม
lave. ခလီကောင်းပါလေဗျာအေးဟုတ်ပါเนาะအေးဟုတ်ပါအေးလောလာလောလာအမပဲခလီတွေပါကွာသူတရာဟုတ်ပဲပါเนาะဟုတ်တယ်ဗျာဒီနေ့တော့ခြုံလေးကောင်းပါတယ်နော်ဆေးကြီးသလားကိုယ်ဆေးကြီးရကျွန်တော်ကတောက်ချင်တယ်လို့ညောင်းကင်နေလို့ဝေးပါရနော်ကဲဟုတ်အိတ်ပါနော်ဘာမဟုတ်ဘွာအိတ်ပြန်ချုပ်ပါဟုတ်တယ်ဗျာဘာမစိုးဖြစ်သွားနိုင်ပါနဲ့နော်ပြီးပါရပါဘလို့ပြီးရောအဲ့လောက်ခါတာပြီးကောင်းပါတယ်ကွာထလင်းနှစ်ထက်ကြီးရလဲကောင်းစရာကြီးဟုတ်ပါတယ်လင်းဆိုးရေဘာမှစုဖြစ်သွားနိုင်မှာမဟုတ်ပါဘူး။ဟိုက်ဒိုးသွားတာဖြစ်တော့နိုင်ဟုတ်ပါဟုတ်တယ်ဗျမီးကတော့နည်းနည်းလေးပြန်လာပြီနိုင်ဟုတ်ဖြစ်လာရင်နော်အားတင်းထားကြတယ်။ဟုတ်တယ်ဒီဖိုက်တာတွေဒီကစားသမားတွေကတော့မပြီးမချင်းဆွဲမလျှော့ပါဘူး။ကောင်းကောင်းရေလောက်တာလောက်တာပေါ်ပြီးမဆက်သွားမယ်ဟိုကကျူးစီတင်ခဲ့ပြီးဟိုကမဆက်သွားမဆက်သွားမယ်လို့ကျွန်တော်အတင်းဆောင်တယ်ကဲနိုင်ဟုတ်ပါတော့ကျွန်တော်မန္တာယူကိုတော့တက်သေးတော့ကိုတော့ကတော့ညမဆက်သွားပြီးဒီချောင်းနေနှုံးနေလှုပ်မလှုပ်ချင်ဘူးဟုတ်ပါဘူးဘာလာခဲ့ပြီးကောင်းကောင်းလွင့်စင်သွားခဲ့တယ်ဗျာနော်ဟုတ်ပါပါဘာကပေးနေလဲစီရစီရဝါနာပဲဟုတ်ပြီခိုင်းဘက်ကရသေးလားကိုဒါမြန်မာချင်းပါဗျာနော်ညောင်လေးပင်ကနေအားပေးနေပါတယ်ဟုတ်ကဲ့ပါညောင်လေးပင်ထက်လင်းပါနော်ညောင်လေးပင်အားပေးနေတဲ့ညီကိုတွေဘောင်းပါတယ်ထက်လင်းသုံးလုံးဆင့်ကိုင်းပြီးတော့ကစားသွားတာနော်ကျွန်တော်တို့ထလင်းညီလူသေးလာပြီကွာလေဟုတ်ပါတယ်ဗျာနော်ဟုတ်ပါတယ်ဗျာနော်ဒါဘလောမိသွားတာဖြစ်တဲ့အတွက်တန်းဟုတ်ပါနော်ကျွန်တော်တို့လောလာလောလာကျူးစီဟိုမှာကွဲမရှိအောင်တန်းဟုတ်ပါနော်တန်းဟုတ်သုံးမှတ်ပဲကျန်တော့တယ်ဗျာအမှတ်ပြည့်ချင်းနေလိုက်လာခဲ့တာတန်းဟုတ်ပါငါရောရာရောရာကြီးကဲဝဲရတယ်တော်တော်ကောင်းတယ်ပရိသတ်ကလည်းတော်တော်ဟိုများတယ်ဗျာနော်ပရိသတ်တွေကလည်းနှစ်ယောက်လုံးချုပ်ကိုယင်သွားပြီတယ်ဟုတ်တယ်ဗျာကဲပိုက်ကိုပါတယ်ကောအနေမဟုတ်ပါဝမ်းဟုတ်ပါဝမ်းဟုတ်လောလာကျူးစင်နိုင်ပြီဝမ်းဟုတ်ပါကျူးစင်နိုင်ပြီလောလာကျူးစင်လို့ပါကောတာသူကမှလိုက်လာနှဲ့မှာလားတဲ့ဒေဝဲရှိတယ်လာကြည့်ပါတယ်လို့ကျွန်တော်နောက်ကြရင်တော့ရောင်းအောင်လာခဲ့ပါဦးမယ်နော်ဟုတ်ပါတယ်နော်တန်းဟုတ်မှရမ်းလို့လို့မရတော့ဘူးကြီးစင်နိုင်ပြီလားဟုတ်ပါတယ်နော်အမတ်သားနေလို့ကောင်းနေတာပါဝမ်းဟုတ်ပါကျူးစင်းရင်တော့တေချာပေါက်ကောင်းကောင်းလို့စားဖို့များသွားပြီဗျနော်ဝမ်းဟုတ်ပါဗျကဲကိုသခင်ရဲ့နေရာကိုသူပြလိုက်သွားပြီတောင်ကြလေးတွေကိုပြောင်းကဲဝမ်းဟုတ်ပါဗျာနော်ဒီနမတ်တာကောင်းကောင်းလို့စာပေတက်လိုက်မယ်ဆိုတော့ဝေးရတကယ်ပို့ပြီးတော့ရင်ခုန်ဖို့ကောင်းသွားမှာဗျာဝေးရပြီလားသူဟုတ်ပါသူဟုတ်ပါဘာသာတလုံးပဲတလုံးပဲနီးဘာကားစီးပြီးလာလို့ရတယ်တဲ့ကြောက်ကြိတ်ကားစီးပြီးလာလို့ရပါတယ်လို့ကောင်းကောင်းတလုံးပဲသူစိနိုင်ပြီထလင်းကတော့အသက်ကြီးမှနမ်းပြီးဒီလေးစိုက်နေပြီနော်တော်တော်ကောင်းနေဟုတ်တယ်ဗျကိုထလင်းတော်တော်လေးနှစ်ထပ်ဖို့ကောင်းပါတယ်စားလာပြီတူတာတို့ဘက်ကတော့စားပြီးမရှိဘလို့မရှိဘူးခလေးတွေပြောပါသေးဆိုပြီးအမှတ်ပေးထားတာပါတဲ့ဟုတ်ကဲ့ပါကျောင်းသားပွဲဆက်နေပါတယ်နော်ดูซินทัวร์มาบีละออบา
要不要不然等下来都都听啊。你呀嘛，老老怪的，就没事啊。冲你五多没啊？哎，你这个太要不要好办的呢？我也老不比多，绵绵塞塞，撇多比别啊，喏。老大，老大。好办的别，他妈谁嘛干的嘛？看你们个气的，现在也没压着，有嘛那么多别。他妈个酒精比多嘞，飞机也闹，有家闹着别，哎叫。干嘛，老大？给那欧巴，那酒精嘛吧。给刚刚的帅哥阿里老板的，刚刚的帅哥阿里吧的。刚刚，哦，拜读多阿个呀，喏。拜读来，拜读来，拜读来，拜读来。哪弄完了？拜读来。不老嘞，刚不老嘞，快去给路打呗，不老嘞。这个好，不老嘞。这刀了，别这刀了，快点。刚刚来别这刀西吧嘞，刚刚来别这刀。刚刚来别的东西吧嘞，刚刚来别的东西。没压力吧，我变了。没压力，没压力，好的。没压力。大傻逼吧。给都大傻逼的老包都阿逼变了，就那路。他妈大娃逼有嘛嘞？有过了。阿妈对有没嘞？各位。看哪里吧，那阿妈对有没吧没嘞？嗯。来了，来了，我们那天我都没来。哎，刚刚马丁回来比呀，刚马的太厉害，刚来的。老王，什么什么，朱先生。说到说那那奥的，这当奥的。过来，他妈打那个球没过。过来。哎，我老婆妈没得比家拉开的边喏，啊？嗯，我把他塞在门里。我们用过脑壳去。刚刚米多阿比，马里纳比特里，奥马的呀，特里。给老王嘛别闹，知道不？老王嘛，喏。嘛别乌西啊，哎，嘛别乌呀，这叫嘛别乌。刚刚比比，啊，真厉害，哇哇的呀！搞嘛嘞？老叫路边，来往单嘛别。马的那边，看你抽的米多米。搞嘛嘞？堵了吧，堵了吧，老叫路。对的嘛。还没有的嘛。对的嘛。刚刚楼上挂的，后边那边呢？从哪弄？刚刚过把我带的。对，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 好嘛那边，看你哪去了？你来哪会去的？是啊，哎，好嘛，我那家刚刚我们 A 了的，好嘛，那边好嘛，对不？哎，人家阿木伊尼话的，对不？过来的塞车那边，都大家不老交的，好个吧？老大，我大哈，给单对吧？喏。不拉比边喏，哎嘛，米多嘞，暖心多给比边喏，就是，给，对的嘛，喏，对的嘛，
မမပင်နေတော့မမပင်နေတော့တွဲတန်းမှာအမှတ်ကားတော့ကျွန်တော်တို့အမေရိကန်ပြီဘိုက်တော့သွားပြီဗျာနော်တန်းတွဲပါဟုတ်ကဲ့ဆရာကြီးပြောလိုက်ပါမယ်လို့နော်အေးရေမဝိုင်းမစောကြနဲ့ပြောလိုက်ပါမယ်နော်ကောင်းကောင်းကဲလွတ်ထွက်သွားခဲ့ပြန်ပြီနော်ထိုင်းမချောချောလေးတယောက်လောက်ရှာပေးပါနဲ့နောက်ပါနဲ့ကိုဘုံကြီးလို့နော်ထက်လင်းထိုးခိုင်းပါဩကဲပါညီလေးကြီးနော်တို့လေတယောက်နဲ့တယောက်အကောင်းဆုံးပြန်လေကတိုင်နေမင်းမင်းနဲ့လှုပ်ဆောင်နေတာတွေ့ရပါတယ်เนาะတွေ့တမ်းမှာမိုက်တော့ပြန်ပြီဗျာသူတနော်ကျွန်တော်တို့ကိုွင့်ရေဟုတ်ပါတယ်เนาะဆရာကြီးဘယ်လေးနောက်နေနေဆိုသူတဘက်ကရအောင်မလားလေအကိုကြီးမရအောင်ဗျာเนาะ10မှတ်2မှတ်ဆိုတော့လေ10မှတ်12မှတ်ဆိုတော့လေစေမဆန်းနေမှာပါတော့ကျွန်တော်ဟုတ်လေတားတယ်ပြည့်ဟုတ်လေတားတယ်နားတားတယ်ဟုတ်ပါတယ်ဗျာအကောင်းဆုံးတော့စူးစမ်းနေကြပါတယ်နော်ဝေးသွားခဲ့တဲ့တူက1 2ပါကဲ11တွဲပါဗျာနော်ကျော်တို့ကောင်းကောင်းရဲ့ချုပ်စာပင်ကတော့နောက်ကြနောက်ကထိုင်တော့နေရတာအမတ်တူရင်တော့ယူမှာမဟုတ်ဘူးဆရာကြီးလို့ဟုတ်တယ်လေအရှင်းနဲ့ပြောစမ်းဟုတ်ကဲ့ဆုံးကြီးရဲကိုကနာမည်ခေါ်ပေးပါတယ်။အော်ဟုတ်ကဲ့ပါနော်ကိုရဲကိုနာမည်ခေါ်ပေးလိုက်ပါရနော်။လှိုင်းသာပွဲဆက်နေပါတယ်ဗျ။ကဲသူတဖတ်သွားခဲ့ကြနော်ကျွန်တော်တွဲ11ပါ။ကဲတွဲ11ပါဗျာနော်။တကယ်လို့ယူခြင်းတော့အမှတ်တူရင်ယူလို့ရပါတယ်နော်။အမတ်တူရင်9000ယူမယ်တဲ့ဟုတ်ကဲ့ဆရာကြီးသူတဘကအမတ်တူရင်တော့ယူလို့ရတယ်နော်ခုကတွဲဝမ်းဖြစ်နေတော့ကဲချုပ်လေးစားပြီးပေါက်သွားတာဖြစ်တော့ဟုတ်ဝမ်းပါဟုတ်ဟုတ်လေးပါပါနော်ချုပ်လေးစားပြီးတမတ်ယူဆောင်သွားပြီဗျာနော်ဟုတ်အလဲမန်းဗျာနော်လောက်တာကောင်းကောင်းမိသွားပြီမာတင်နာရင်ထက်လင်းအောင်းမာတင်ဘောလောလာနီကဲဝမ်းဟုတ်ပါဗျာနော်ဟုတ်တယ်ဗျမင်းညာလှိုင်းသာအဖွဲတွေဆွဲစားသွားပါတယ်နော်ကျွန်တော်တို့ဟုတ်တယ်ဟုတ်တယ်နောက်ပွဲတော့ကောင်းကောင်းတို့ပို့ပြီးကောင်းလာတော့တယ်ဟုတ်ကဲ့ပါဗျကဲဝမ်းဟုတ်ပါဗျာကိုလိုက်ပြီကဲဒူဟုတ်ပါဒူဟုတ်ပါနော်ကျွန်တော်တို့ဒူဟုတ်ပါအမတ်ကတော့ရင်ခုန်စရာတကယ်ကောင်းလာပါပြီဗျာနော်ဒူဟုတ်ပါအမတ်ဒူအိုင်ရပြီနိုင်တာနိုင်တာဟုတ်ဒူဟုတ်ဒူဟုတ်ပါအားပေးနေတယ်ကိုပကင်းနဲ့အေးညီလေးနော်ကျေးဇူးပါနော်အမွားညီကိုလာဟုတ်လားမလေးကနေအားပေးနေတာပေါ့ဟုတ်ရပြီ။ကောင်းပါလေဗျာ။နော်ဟုတ်ဒူပါ။ဟုတ်တွဲပါ။မန်းကျော်တော့တယ်ကိုကြီးပါလို့ဒါချစ်ကိုကြီးမဟုတ်ပါဘူးနော်။သူတထက်အရက်ဖို့ရှိတယ်ဟာ။ဟုတ်ပါလေဗျာ။နှစ်ပွဲခတ်မှလာဟုတ်တယ်နောက်ပွဲကကျွန်တော်9ပြီ10ပါနော်။ဟုတ်တယ်ဗျာကျွန်တော်စီကံပြမှရမယ်။လည်းအေးပြက်တာနဲ့ကျွန်တော်ဖျားရတာဟိုတနည်းကလည်းအဲ့လိုပဲဖြစ်သွားတယ်။အေးရပြန်ရင်ကျွန်တော်မရဘူးဗျ။အောင်းလိုက်တာဗျာ။နှစ်ထပ်ဘွားကြီးอ่ะเนาะကျွန်တော်တို့တကယ်ကိုကောင်းလုံးပါလား။ဗက်တာကြီးရပါ။ကျွန်တော်တို့ဘယ်ဗက်တာကြီးကဲ။ဆလင်းဘော်တိုင်းကြီးရမှာ။ကဲဒူးဟုတ်ပါ။ဒူးဟုတ်ပါ။ဒူးလာရှိတယ်။ကိုပါပဲဆောက်နေပါ။ဒူးဟုတ်ပါเนาะကျွန်တော်။ကိုမရင်ပူနေပြီ။ကိုမရင်ပူနေပြီ။တန်းတန်းနောက်ကြာဆက်ပါ။ဒူးဟုတ်ပါเนาะကျွန်တော်တို့။လာပြီဟုတ်ပါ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 အေးဟုတ်ဒူပါနော်တနေ့ကတော့မြေပွဲပြတ်ကိုပကင်ရေးတဲ့အရင်တစ်ခေါက်ကခေါ်ပြီးတဲ့စော်လေးရဲ့ဖုန်းနံပါတ်ကိုပြန်ပေးပါဦးနော်ဖုန်းကကျွန်တော်မှ
ี่ยมาบ่อะติเวลาลูกไอ้พ่อหน้าบัดเนี่ยเปี่ยวกวนเนี่ยลูกน้องตอกจีเนาะกองกองแกชุบชุบแล้วมีตัวมีตุกะวีเด้อเปียตุกะวีเด้อเปียเนาะจรเรายาบียาบีกองกองลูกไหนเล่มเลยเด้อหุบเด้อเปียเนาะจรเรากองกองลูกไหนบ่กันซาดามาณีบีจ้ะโอเคมาเปียเนาะกูถั่วไปจ่ออีปวยอ่ะด่ากูก้าวเลยเปียกูไอ้กูตะเฉิงโนอ่ะทะลิ้งเนี่ยบะหลอฮะตันตันมาชื่อเลยโซราไม่ตีจ่าล่ะไม่ตีกูอ่ะเอาดิเปียกูทะลิ้งอ่ะตัวดีมาจ่าโตๆเต้ยๆเลยนี่ล่ะโซรตองนองกะซานมาตู้ก็เต้ยไม่ตีจ่าอูเปียเนาะเจ้าเมียมาเปียกูรุยเลยเราไปตีจ่ามั้ยเปียญาก็ลูกอ่ําမျိုးอ่ะเฮ้ป่ะเลยเนาะကဲကောင်းကောင်းတော့ဖနဲ့ချုပ်ပြီးတော့ကျွန်တော်တို့စားပစ်ထိုးတော့မယ်ဗျဟုတ်တယ်ဗျဂျူးစင်းအမတ်ကောင်မှတူးဟုတ်ဖြစ်နေပါရင်နော်ကိုဘသူကမင်္ဂလာပါတယ်ကိုကြီးဟုတ်ကဲ့ကိုဦးကြီးတော့ကျေးဇူးပါနော်တူးဟုတ်ပါဗျကောင်းကောင်းမိသွားပြီကောင်းလေးနဲ့ရှေ့ဖြတ်ချတာဗျမိဗျเออบรอมีวาบีโฮโอบาโฮโอบาโฮโอบาเนาะจารย์รู้ปริตัตเนี่ยอาเปิมูเนี่ยเนาะตะแกงโหตะค้านน่ะเป๋เนาะจารย์รู้เวรุบาบะเนี่ยเวรุบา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 เวรุแกเจอเราหอบออตัวแกบีบ่ะเนาะเจอเราเนาะน่ะกว่าเนาะดูซีนมัดดิสรเอาซีนโลไม่ย่าเราอูบ่ะเนาะเสกโก้เด้ฮอกแกบ่ะเราปูเลยเด้อ่ะบ่ไหนไหนยังบ่อยู่ညီလေးဒီဘက်လာလိုက်ပါညီလေးလာလာညီလေးလာဒီဘက်မှာညီလေးကိုကျုပ်ဆိုးတယ်ဟုတ်ပါပါနော်ဒီကောင်းနေကောင်းနေညီလေးလာတော့တော့မလုံနဲ့ဒီကကောင်းနေလာကြပါပြိတကဟိုအားပေးတာနည်းနည်းဟိုဖြစ်တော့ဘောတော့ဒါကိုရံကောင်ကဟိုဘက်ကိုပြိတကိုဒီဘက်ချမ်းမှာမောင်းထုတ်တဲ့သဘောပါနော်အဲ့နာပြိတတွေဒီဘက်ချမ်းမှာသွားပြီးပြောဖို့ပါနော်เขาไม่อาซาโลกันนะเสียยังไม่อาหน้าออกไปแล้วอาจารย์อาหน้าออกไปแล้วไซปี้ตัวไปแล้วตุ๊ดา19ไปได้5หลีออกไปบ่าโหลแกกองๆ19 5หลีบ่าเนาะกองๆเลเวล1000ชื่อบ่าเลยกองๆเลเวล1000บอสิบอสิกองๆเลเวล1000แล้วขอไปนะมากองๆเลเวล1000มาอยู่เยอะโอเคโอเคกูมีงาดไม่อยู่เด้อเด้อเสียเยไม่อยู่เด้อเด้อเนาะปริตักกูอเป็ดไม่เห็นมาเน่โอเคบ่าไม่ฉิฉิงลูกอเป็ดเห็นมีดาซอรี่บ่าป้าตั้วแก่เมย์สู้ยินดอผิดบ่เนาะกูမျိုးเยป่วยอ่ะปี้ตั้วบีเด้อมากองๆกูฮ่าๆยัดเสร็จไล่ดอว้าพูดเหรอครับเอาเด้คาเฟ่ดิล่ะคาเฟ่นูเน่บ่สิบ่าโอ้ๆบ่าเนาะจรเราဟုတ်ဩပါဗျာနော်အမတ်က73မှာဩပါနော်ဩထိုင်းမှာတော့ဒါသူတို့ကွင်းဆိုမယူသေးဘူးလေစားပေးရမှာလေကိုကြီကောင်းကောင်းရသွားပြီကဲပွိုင်းဟုတ်ပါပွိုင်းဟုတ်ပါထက်လင်းနော်တလုံးလုံးကိုချော်ပုတ်လိုက်တာဗျာနော်ကျွန်တော်တို့ပြစီရကောင်းပြစီရကဲပွိုင်းဟုတ်ပါနော်ကျွန်တော်တို့
关后吧，喏，关后吧。嘿，后吧那边，喏，关后吧，喏。哎，比松瓜给比呀，我比松瓜比呀，就罗地嘛，喏，就罗，把那马布要罗倒下，我要跟阿弟娘一道给吧比。